ฮิงลาบานเนาะทีนี้ก็จะรอပြောထားတဲ့ဒါပေါ့เนาะဒီအနောက်ထက်ဆိုရှင်2လကြာရှိနေတဲ့2လပေါ့เนาะဒီ2024မှာဆိုလို့ရှင်ကြာရှိနေတဲ့2လတွင်မှာအာဒီလိုမျိုးအခုပြောပြပေးမယ်ဒီစိတ်ဆွမ်းအားတွေရှိရုံနဲ့ကိုယ့်ရဲ့ energy တွေပို့ပြီးတော့မှာကောင်းမွန်လာမယ်နောက်တစ်ခုကကြတော့ငွေကြေးနဲ့ပတ်သက်ပြီးเนาะပြီးလို့ရှိရင်စီးဥစားရဲ့နာရီနဲ့ပတ်သက်ပြီးတော့လည်းကိုယ်တီဒီနှစ်နှစ်ပင်မှာလိုချင်ဖြစ်ရတဲ့အရာလေးတွေကိုကိုယ့်ရဲ့စိတ်ထားပြောင်းလိုက်တာနဲ့ကိုယ်တီရရှိမှာဖြစ်တယ်เนาะဒီနေ့လာပြီးတော့မျှဝေပေးမှာဖြစ်ပါတယ်အားလုံးမင်္ဂလာပါဝင်လာပြီဆိုလို့ရှိရင်တော့ကိုမိတ်ဆက်ပေးမယ်เนาะကိုမိတ်ဆက်ပေးမယ်မင်္ဂလာပါယူတို့တွေကဒီနှစ်နှစ်ပင်မှာပြောင်းရမယ့်စိတ်နေစိတ်ထားကအရင်ဦးစွာလက်ရှိကိုသွေးနေတဲ့အသွေးကောင်းတဲ့တွေးဝင်ပြောဖို့เนาะကိုမလိုချင်တဲ့အတွေးတွေမျိုးတွေးနေမိတယ်တော့ပြီးဆွဲယူနေမိတယ်ဆိုရှင်ကြောင်းရမယ်အဲ့လိုမျိုးတွေဖြစ်နေတဲ့ဆရာမရဲ့လက်ဟုတ်တယ်တကယ်ကိုဖြစ်နေတာဘာဖြစ်လို့ဆိုရင်လူတိုင်းဖြစ်တယ်เนาะတယောက်တည်းမဟုတ်ဘူးလူတိုင်းဖြစ်တယ်နှစ်ကုန်တော့မယ်ဆိုလို့ရှင်အဲ့မျိုးနှစ်ကုန်တော့မယ်ကာလလေးနည်းနည်းပဲကြာတော့တဲ့အချိန်မှာဆိုလို့ရှင်လူတိုင်းဖြစ်တယ်လူတိုင်းဖြစ်ပြီးတော့မှစိတ်တွေကကြောင်ကချားတွေဖြစ်တယ်တွေးဝေတယ်လမ်းကြောင်းလေးဘယ်လမ်းကိုဆောက်သွားရမှာမသိဘူးတနေ့ပြီးတနေ့ပဲကုန်ဆုံးသွားတယ်တစ်လပြီးတစ်လပဲကုန်ဆုံးသွားတယ်ငါဘယ်လိုမျိုးဆင်းဆက်ရမှလဲမသိဘူးဆိုပြီးတော့မှလမ်းတွေပျောက်သွားတဲ့အရာလေးဖြစ်လာတတ်တယ်เนาะလမ်းတွေပျောက်သွားတဲ့အရာလေးဖြစ်လာတတ်တယ်ဒါကြောင့်မလို့ဖြိုးတွေကအဲ့ဒီနှစ်ကုန်တော့မဲ့အခြေကာလမှာကအရင်အရေးကြီးတယ်နှစ်ကုန်တော့မဲ့အခြေကာလတစ်လျှောက်မှာနည်းနည်းလေးပဲကြာနေတဲ့လနဲ့ငယ်ပေါ့เนาะဒီနှစ်လဆိုလို့ရှိရင်နည်းနည်းပဲအခုဆိုလို့ရှိရင်ဘယ်တော့မှမကြတော့ဘူးတနည်းကကုန်တော့မယ်ခဏလေးဆိုကုန်ပြီအဲ့ဒါကြောင့်မလို့ဒီကြံရှိနေတဲ့အတွင်းမှာပြုလို့တွေကကိုယ့်ရဲ့စိတ်ကပေါ့နော်ခံရကြချားလိမ့်မဖြစ်ဖို့အတွက်ကိုအရင်ဦးဆုံးပြင်ဆင်ဖို့လိုအပ်တယ်ကိုယ့်ရဲ့စိတ်တွေကိုပြင်ဆင်ဖို့လိုအပ်တယ်ပြင်ဆင်ဖို့လိုအပ်တဲ့အတွက်ကြောင့်မလို့အဲ့ဒီမှာကိုယ်တီလက်ရှိတွေးနေတဲ့အတွေးကမလိုချင်တဲ့အတွေးတွေဖြစ်နေတယ်အဲ့ဒီမလိုချင်တဲ့အတွေးတွေကိုကိုကဖျောက်ပြစ်နိုင်အောင်ကြိုးစားရမယ်ထပ်ပြင်းနေအောင်စူးစမ်းမယ်တကယ်လို့ကိုကအဲ့ဒီအသွေးတွေကိုပဲဆက်ဆက်ပြီးတော့မှတွေးသွားလို့ရှိရင်ကိုလိုချင်တဲ့ဒီနှစ်လအတွင်းမှာလိုချင်ဖြစ်ချင်တဲ့အရာကလည်းဖြစ်လာမှာမဟုတ်ဘူးဒါကြောင့်မလို့အခုလက်ရှိမှာကိုဒီနှစ်တွင်မှာကိုရဲ့ပန်းတိုင်ကဘာရှိလဲရှိတဲ့အရာပေါ့နော်ကိုဒီတစ်နှစ်အတွင်းမှာမတွေ့တာကြာပြီးဒီရှယ်ပြူလဲအောင်မြဲတမ်းထွက်တယ်နော်ညီမလေးနော်โอเคဒါကြောင့်မလို့ဒီလက်ရှိနှစ်လအတွင်းမှာနှစ်လတွင်မှာကိုဖြစ်ချင်တဲ့စန္ဒတွေကိုပြောင်းပြီးတော့မှတွေးပေးမယ်ဖြစ်ချင်တဲ့စန္ဒတွေလိုချင်တဲ့အရာတွေကိုကပြောင်းပြီးတော့တွေးပေးမယ်เนาะပြောင်းပြီးတော့တွေးပေးမယ်ဘာကြောင့်လဲဆိုလို့ရှိရင်လက်ရှိမှာကိုတွေးနေတာကမလိုချင်တဲ့အရာတွေမဖြစ်ချင်တဲ့အရာတွေကိုဘွားတဲ့ကိုတော့ပြီးတော့မှအလွယ်တကူဝင်လာဖို့တော့ကိုကတော့ပြီးဆွဲခေါ်နေတယ်တော့ပြီးတော့ယူနေတဲ့အတွက်ကြောင့်မလို့အဲ့ဒီလိုမျိုးပြီးတော့မှဆွဲခေါ်နေတဲ့ခါကျတော့ကိုဖြစ်ချင်တဲ့အရာတွေကကိုဘွားတဲ့ကိုမလာတော့ဘူးဝင်လာဖို့လမ်းကြောင်းမရှိတော့ဘူးမလို့အချိန်နဲ့အရာလေးပဲပြည့်နှက်နေလို့เนาะဆိုတော့ပြုလို့တွေကကိုအခုနှစ်လကြာနေတဲ့အရာမှာကိုဖြစ်ချင်တဲ့စံတော့ကိုပြောင်းပြီးတော့မှတွေးကြည့်ပါပြောင်းပြီးတော့မှတွေးကြည့်ပါအဲ့ဒါကဘာလဲဆိုလို့ရှိရင်ပြုလို့တွေကိုရဲ့သွားနေတယ်အခုဆိုအရှိန်နဲ့တွေးနေကြပြီအရှိန်နဲ့သွားနေကြပြီဘာကြောက်လဲဆိုအရှိန်နဲ့ပြောမစင်ဒီအရှိန်ကြီးနဲ့ကိုကလေပါကိုအကုတ်ဆွဲပြီးတော့မှသွားနေတယ်လို့မျိုးဖြစ်နေတယ်လူတိုင်းပေါ့နော်အဲ့လိုမျိုးဖြစ်နေတယ်ဘာကြောက်လဲဆိုကုန်တော့မှနှစ်ကုန်တော့မှနှစ်လပဲကြာတော့တယ်ဒီနှစ်လတွင်မှငါဘယ်လိုမျိုးသွားရမှာလဲဆိုတဲ့အရာနဲ့အရှိန်နဲ့သွားနေကြတယ်ဒီလိုမျိုးအတွေးတွေနဲ့ပဲရှိန်နဲ့ပဲသွားနေတဲ့အတွက်ကြောင့်မလို့အဲ့ဒီအရှိန်ကိုရှော့ချလိုက်မယ်ကိုတီးပြပြချင်းနဲ့ရှော့ချပြီးတော့ခါကြလို့ရှိရင်ကိုဖြစ်ချင်တဲ့အရာလေးကိုပြောင်းပြီးတော့မှပြပြချင်းနဲ့အရှိန်နဲ့ပြန်တက်မယ်နော်မလိုချင်တဲ့အရာကိုရှော့ချပြီးတော့မှလိုချင်ဖြစ်ချင်တဲ့အရာကိုနော်အရှိန်နဲ့ပြန်တက်မယ်နော်ကိုဖြစ်ချင်တဲ့အရာဘာကိုလိုချင်နေတာလဲဘာကိုဖြစ်ချင်တာလဲအခုဒီထဲမှာဘာကြောင့်ရေးခိုင်းလဲဆိုလို့ရှိရင်ဒီထဲမှာရေးလိုက်တာ ਨੇ ဒီ universe ကိုကိုကပေါ့နော်ဒီစကြဝဠာကြီးကိုအေစာပို့လိုက်တာ ਨੇ တူတူပဲအေစာပို့လိုက်ပြီဆိုတာ ਨੇ ကိုရဲ့စိတ်ထဲမှာတခါတည်းဆွဲသွားတယ်တခါတည်းဆွဲသွားတယ်အဲ့ဒီဆွဲသွားတဲ့အရာကိုပဲဖြူတို့တွေဒီနှစ်လအတွင်းမှာနှစ်လအတွင်းမှာပေါ့နော်တွေးပြီးတော့မှကိုလိုချင်ဖြစ်ချင်တဲ့အရာကိုကိုကလှုပ်သွားမယ်နော်အေစာလိုမျိုးလှုပ်သွားမယ်ကိုဖြစ်ချင်တဲ့အရာကိုဒီမှာရေးမယ်နော်ကိုဖြစ်ချင်တဲ့အရာကိုရေးလာပေးမယ်เนาะ။ဘာကြောင့်ရေးလာခိုင်းလဲဆိုလို့ရှိရင်ဒီရေးလာခိုင်းတဲ့အနောက်မှာအဓိပ္ပာယ်ရှိတယ်เนาะ။ဖြူကဒီ light ကိုစထွက်ခဲ့တဲ့ကနေပြီးတော့မှပြောမဆိုရှင်ဒီ light ကိုစထွက်ခဲ့တဲ့ကနေပြီးတော့မှဖြူက manifest လုပ်ထားတာဖြစ်တဲ့အတွက်ကြောင့်မလို့ရေးလာတဲ့အရာဖြစ်လိမ့်မယ်เนาะ။ဝ
งวยเบ็ดลูชินดาบาติเชลงวยเบ็ดลูชินเดสรงวยตะคู่เดกูงวยตะคู่เดกูมาเปียวเนกาตาเชเนตะคาเดยีล่ะกาตาเชเนอุมางวยลูชินเดดีนะละตวยมาโกย่าไหนเดประมาณกูยีล่ะเนกูบ่เดกูงวยลาไหนแมประมาณปอเนาะอะกูเนอะกูเนไทเตะได้ประมาณกูไปยีเนาะโลบะไม่จีอ่ะกูเนาะโลบะไม่จีอ่ะกูเนาะอะเจ้ามุโลโลบะไม่จีเนกูติထိုက်သေးတဲ့ပမာဏကိုနဲ့ကိုစီကိုရရှိလာမဲ့အာကိုနဲ့ထိုက်သေးတဲ့ပမာဏဆိုတာကအကိုလက်ရှိမှာဘယ်လောက်ရနေလဲလန်ရနေတဲ့ပမာဏတနည်းနည်းပို့လို့ရတယ်ရနေတဲ့ပမာဏတည်းပို့လို့ရတယ်ဥပမာ350ရနေတဲ့ဆိုသိ100လို့ဥပမာသိ100ရနေတဲ့ဆို300လို့အဲ့လိုမျိုးလေးကိုကရေးလို့ရတယ်ရေးလို့ရတဲ့အတွက်ကြောင့်မလို့ကိုတီးဖြစ်ချင်းလိုချင်တဲ့အရာကိုဒီမှာရေးလာပေးမယ်ရေးလာတဲ့အရာတိုင်းကိုတီးဆွဲသွားလိမ့်မယ်ဆွဲသွားတဲ့အခါကျလို့ရှိရင်ဒီမှာဆိုလို့ရှိရင်အေးကိုဒီနေ့ကိုဒီနေ့မကုတ်ခင်အပြေးဆောက်ချင်တယ်အဲ့ဒါကိုကိုကဒီထဲမှာရေးတယ်လို့မျိုးကိုအတွေးကိုလည်းငါဒီဒီနေ့မကုတ်ခင်အဲ့အပြေးဆောက်နိုင်နေပြီဆိုပြီးတော့မှကိုကရေးပေးရချင်တယ်ဖြစ်ချင်တယ်မဟုတ်ဘူးเนาะရနေပြီလို့ရေးပေးပါဥပမာသိတ္တရာလိုချင်တယ်ဆိုလို့ရှိရင်သိတ္တရာရနေပြီလက်ခံရရှိနေပြီသိတ္တရာလက်ခံရရှိနေပြီအဲ့လိုမျိုးရေးပေးကိုဒီဥပမာဒီနှစ်လအတွင်းမှာနှစ်လအတွင်းမှာဘလောက်ကိုရနေပြီအဲ့လိုမျိုးကိုရရှိနေပြီဆိုပဲရေးနော်ရချင်တယ်ဖြစ်ချင်တယ်လို့မရေးနဲ့ရနေပြီလို့ရေးပြီရနေပြီလို့ရေးပြီးွားပြီဆိုလို့ရှင်အဲ့ရနေပြီဆိုတဲ့အတိုင်းကိုဒီနေ့စဉ်နေ့တိုင်းအခုရေးလိုက်တဲ့ဒီ uniform ကိုကိုကအိစာပို့လိုက်တဲ့အတိုင်းကိုကိုရဲ့အတွေ့အကြုံမှာနေ့စဉ်နေ့တိုင်းဒါပဲတွေးပါဒါပဲတွေးအဖြစ်နေတဲ့အရာမတွေးနဲ့ဥပမာကိုဒီအခုအဲ့ဒီနေ့ကိုဥပမာပေါ့နော်သဘောတရားနော်အဒီနေ့ကိုခါနေမှာငါအေကိုအပြေးဆောက်ချင်တယ်အေကိုမအငါဒီနေ့ကိုတော့မဲအေကလည်းမပြီးသေးဘူးအကိုစိတ်ရမှာလောဖြစ်နေတဲ့အရာမျိုးမလုပ်နဲ့အပြေးချင်တဲ့သူဆိုလို့ရှိရင်ဟာဒီနေ့ကိုဒီငါမှာအပြေးနေပြီဒီနေ့ကိုဘယ်ရက်ဘယ်နေ့မှာအေကပြီးသွားပြီအဲ့လိုမျိုးတွေးပေးကြည့်အဲ့လိုမျိုးတွေးပေးတဲ့အရာကိုဖြစ်လာလိမ့်မယ်တွေးပေးတဲ့အရာဖြစ်လာလိမ့်မယ်နော်တွေးပေးတဲ့အရာဖြစ်လာနိုင်မယ်ဒါကြောင့်မလို့ဖြူတို့တွေကဒီနှစ်လအတွင်းမှာပဲပြောင်းရမှာเนาะဒီနှစ်လအတွင်းမှာပြောင်းရမှာဖြစ်တဲ့အတွက်ကြောင့်မလို့ကိုတီအာပမာဏအများကြီးကိုမလောက်ရဘူးပမာဏအများကြီးကိုလောက်တဲ့ခါကျလို့ရှိရင်ကိုယ်မရလာတဲ့ခါကျလို့ရှိရင်ကိုရဲ့စိတ်ကအာဘယ်လိုပြောမလဲတွေးတွေများသွားတတ်တယ်ဒါကြောင့်မလို့ဖြူတို့တွေဖြူဆိုလို့ရှိရင်အလတူတူလေးနဲ့မြင်များဆဆလေးနဲ့ရတဲ့နည်းတွေပဲပေးတယ်အလတူတူလေးနဲ့ဥပမာသဘောတရားကတော့အာ10ရက်15ရက်တလအဲ့လိုမျိုးလေးနဲ့ပဲရအောင်တစ်စစ်နဲ့တွားခိုင်းခဲ့တဲ့အရာလေးဖြစ်တယ်အဲ့လိုမျိုးတွားခိုင်းခဲ့တဲ့ခါကျတော့သူတို့တွေလည်းဆင်ပြေတယ်စိတ်လေးလည်းမပင်ပန်းတော့ဘူးစိတ်ပင်ပန်းမှုလည်းမရှိတော့ဘဲနဲ့လလေးတူတူလေးနဲ့မြင်များဆဆန်ရတယ်တစ်ခါပြီးတစ်ခါတစ်စစ်ပြီးတစ်စစ်ရသွားတာပေါ့နော်အဲ့ဒါကြောင့်မလို့ဒီနီးလေးကိုပြူကာဒီတဲမှာလည်းဒီနှစ်လအတွင်းမှာဘာလို့ချင်တယ်ဖြစ်ချင်တဲ့အရာကိုရရှိနေပြီလို့ပဲရေးပါရရှိနေပြီလက်ခံရရှိနေပြီအဲ့လိုမျိုးရေးမယ်เนาะလက်ခံရရှိနေပြီအာအဲ့လိုမျိုးကိုကရေးတဲ့ခါကျလို့ရှိရင်ကိုရဲ့ကိုတည်နေတိုင်းလည်းဒီအကြောင်းကိုပဲတွေးရမယ်ဒီအကြောင်းကိုပဲတွေးမယ်အခုဒီနေ့မှာကိုရေးထားတဲ့အရာကိုပဲမှတ်ထားမယ်เนาะဒီရေးထားတဲ့အရာကိုမှတ်ထားပြီးတဲ့ခါကျလို့ရှိရင်ဒီရေးထားတဲ့အရာတိုင်းကိုပဲနေ့တိုင်းမနေ့မိုးလင်းပဲပြဘယ်ချိန်ပဲပြအဲ့ဒီအကြောင်းကိုပဲတွေးကြည့်အဲ့ဒီအကြောင်းကိုပဲတွေးကြည့်ဘယ်ချိန်ကနေပြီးတော့ပြည်သွားမှမသိဘဲနဲ့ပြည်သွားလိမ့်မယ်ဘယ်ချိန်ကနေပြီးတော့မှဝင်လာမှမသိဘဲနဲ့ဝင်လာနေလိမ့်မယ်ဥပမာကိုငွေသေးတရာကိုတောင်းထားတယ်ဒီနှစ်လပြင်မှာတိုက်တရာတောင်းတာနှစ်လပြည့်ရှင်မှာပြည့်မယ်ဖြူပြောတဲ့နေလို့ကြည့်တော့နှစ်လပြည့်ရှင်မှာပြည့်မယ်အာမခံရဲတယ်တရာရခံနေသူအာမခံရဲတယ်ကိုနှစ်အခုဆိုလို့ရှိရင်နှစ်လဆိုပြီးတော့မှပြောလိုက်တယ်ဒါပေမဲ့ကိုရဲ့စိတ်ကအယမ်းကိုထက်တန်တော့တဲ့အတွက်ကြောင့်မလို့ကိုတီဒီအကြောင်းကိုပဲတွေးမယ်ဒီအကြောင်းလေးအခုဒီဖြူရဲ့လိုက်ထဲမှာရေးထားတဲ့အရာကိုပဲကိုတီတွေးမယ်တွေးပြီးကကြာလို့ရှိရင်နေ့တစဉ်နေ့တိုင်းဒီအကြောင်းကိုပဲတွေးမယ်ရနေပြီလက်ခံရရှိနေပြီပြီးလို့ရှိရင်ကိုကပြောမယ်ဝါပြောလိုက်တာငါလက်ခံရရှိနေပြီ Oh my god ဝင်ငါရပေါ်တယ်ကိုဝင်လာနေပြီ Oh ကျေးဇူးတင်လိုက်တာဒီငွေလေးကိုဝင်လာတဲ့အတွက်ကျေးဇူးတင်လိုက်တာငါလိုချင်တဲ့ငွေတိတ်တရာဝင်လာပေးတဲ့အတွက်ကျေးဇူးတင်တယ်အဲ့လိုမျိုးကိုနေ့တိုင်းပြောကြည့်နေ့တိုင်းလုပ်ကြည့်ဒါလှုပ်ဝက်ချက်ကိုပြမြန်လှုပ်ဝက်ချက်ကြီးနော်ပေးလိုက်တာနော်ဒီနေ့ပေးလိုက်တာလှုပ်ဝက်ချက်အကြီးနော်